မင်္ဂလာပါကျွန်တော်ဆိုင်ငယ်နီးပညာစိတ်ဝင်စားသူများ page မှာခတ်မှုဆွေဖြစ်ပါတယ်။ဒီညတော့ဗောနော်ဒါဘူရီရိုက်လက်စာနဲ့ထားဆက်ပြီးတော့ပြောတာပေါ့။အင်ဂျင်ကျနေတဲ့အကြောင်းနဲ့ပစ္စည်း error ကြောင့်နည်းနည်းလေးပြောချင်လို့ပါ။ဒီလိုပစ္စည်း error တွေနဲ့ပတ်သက်တဲ့နမူနာလေးတစ်ခုပြောပြမယ်ပေါ့နော်။ကျွန်တော်တို့ဖြစ်တတ်တဲ့ဟာတွေပါ။ဥပမာcarburetor line ဆိုပါစို့ပေါ့နော်။ carburetor line တွေမှာဆိုလို့ရှိရင်တခါလေဆို C over ဖြစ်တာပေါ့နော်။ C over ဖြစ်တာလည်းရှိတယ်။အဲ့မှာတဘောတရားလေးတွေသိဖို့ပေါ့နော် C over ဖြစ်တယ်ဗျထောက်ထားတဲ့အချိန်မှာ over ဘိုက်ကနေပြီး over ကျလာမျိုးဆိုပါစို့ပေါ့နော်ပထမသူကတော့နည်းနည်းလောက်ကလေးပဲကျတာနည်းနည်းလောက်ကလေးကျတော့မကြိုက်လို့ဆိုင်အောင်တွက်ပြတယ်ပြင်လိုက်တယ်ပို့ဆို့သွားတယ်ဒါမျိုးတွေရှိတာဆိုရှိတတ်တယ်ပေါ့နော်တခါလေကြတယ်အဲ့ဒါမျိုးတွေကြတော့ဆိုင်ရဲ့အပြစ်တော့မဟုတ်ဘူးပြောကြတယ်ကူပါနော်ဒီနောက်လေးရှေ့ရနေလို့တဲ့ခါမှာမျက်မျက်တတဖြစ်အောင်ပြောတာဆိုင်တွေဥပမာနော်ဆိုင်တွေရဲ့ပြစ်ချက်ဆိုရင်ဒါပြင်တဲ့လူတွေရဲ့အားနဲ့ချက်ပြစ်ချက်လို့ပြောတယ်ခါကြတယ်တချို့ခါကျဆိုင်တွေရဲ့ပြစ်ချက်မဟုတ်ဘူးဒါ user တွေရဲ့နားမလည်မှုကြောင့်ဒါထိတ်နေဆိုဆိုင်ကိုပို့ရှာတာတွေပေါ့နော်ဒါမျိုးတွေဘယ်လိုပြောခွဲခြားခြားမြင်နိုင်အောင်ပြောပြတာဥပမာဒီတချို့ဆိုလားမိတာရှိတယ်ဟာကျွန်တော်ဘယ်အရင်မစိုးဘူးစီကနည်းနည်းလေးပဲယူတာပေါ့နော်ဒါပေမဲ့တော့ပြင်လိုက်ခါမှာပုစုသွားတယ်ဆိုတာမျိုးကြီးလားမိတာရှိတယ်အဲ့မျိုးဖြစ်လေဖြစ်တာရှိလားဆိုတော့ရှိပါတယ်ဥပမာတချို့ဘိန်းနေကြဗျာကျွန်တော်ကြော်ရတယ်နှစ်နဲ့ရှိပြီးတော့မစီးတဲ့ဘိန်းမစီးရမဟုတ်ဘူးနော်ဘယ်လိုပြောအောင်ဂီယူမဆိုင်တဲ့ဘိန်းတွေဗျာနှစ်သုံးနှစ်နေမှာကာဗရီတာတော့တစ်ခါမစိတ်တဲ့ဘိန်းမျိုးတွေဒီအများကြီးတွေ့ရတယ်တွေ့ရတာဘာဖြစ်လဲဆိုတော့ဒါ CU လဲဆိုတော့ဒါသဘောပေါက်ပြောပြမှာဆိုလို့ရှိရင်ကျွန်တော်တို့ဒီရက်ခေါ်တော့မျိုးခေါ်ကြတယ်ဒုံးကြီးလို့လည်းခေါ်တယ်ဒါဂျိုရုလို့လည်းခေါ်တယ်ပေါ့နော်စသဖြင့်ဒါရက်ခေါ်တော့မျိုးသူရက်ဒေတာအလိုက်ခေါ်ကြတယ်အဓိကတော့ဗာလဲဆိုတော့သူဒီ character ကန်ထဲမှာနောက်မှကျွန်တော်အဲ့ဒါကိုတီးတန့်တော့ character ကိုဖြုတ်ပြပြီးဘူယိုလေးလုပ်ပြီးပေါ့နော် flow ball နဲ့ flow bar ဆိုတာရှိတယ်ပေါ့နော်အဲ့ဒီ flow ball လေးကသူက C ရောက်လာတာနဲ့ character ဒီကန်ထဲကိုစီရောက်လာတယ်သူကမြင့်တက်လာတယ်သူမယူနိုင်တဲ့လေထားပေါ့နော် level တစ်ခုရောက်တာနဲ့သူအဲ့ဒီ flow ball ရရှိမှာသူကဘာအဆိုးလေးပေါ့နော်ပြောမယ်အဆိုးရှင်လေးတစ်ခု flow bar လို့ခေါ်တာပေါ့နော်အဲ့ဒီ bar လေးတစ်ခုတက်ထားတယ်အဲ့ဒီ bar လေးပြီးတော့ C ကိုပိတ်ပေးတာပေါ့နော်အဲ့တော့ဟုတ်ပြီသူက C ရောက်သွားရင်ပြတ်ဖွင့်ပေးလိုက်များလာရင်ပိတ်ပေးတာဒီလိုမျိုးကစားတယ်ဆိုတဲ့နေရာမှာအရင်ကြားသွားတဲ့ဘိန်းမျိုးတွေရှိတယ်ခုနကကျွန်တော်ပြောနေတာနှစ်နဲ့ချီးပြီးတော့မစီးတဲ့ဘိန်းမျိုးတွေမှာဘယ်လိုမျိုးဖြစ်တက်လဲဆိုတော့အသားကျတာပေါ့နော်အသားကျရဆိုတော့အဲ့ဒီဘာတွေအတက်အဆင်းပြအများကြီးပြီးတော့ဆိုင်ငယ်စီးတဲ့ခါမျိုးမှာလည်းဒီစီဝိတ်ကအများနဲ့လှုပ်နေတာမျိုးတွေအဲ့ဒီဘာတွေကမရွေးဘဲနဲ့အဲ့ဒီနေရာမှာနေအသားကျနေတော့အဲ့ဒီလှုပ်ဖားနဲ့ဒီသူ့ရဲ့အထိုင်နဲ့ fitting ဖြစ်နေတာဗျာfitting ဖြစ်နေတာမျိုးတွေရှိတတ်တယ်အဲ့အမျိုးကျွန်တော်ဖြုတ်လိုက်တယ်ဖြုတ်တယ်ဆေးတယ်ဆေးပြီးတော့ဒါပြန်ထည့်လိုက်တယ်ပြန်ထည့်လိုက်တဲ့အချိန်မျိုးမှာနေရာပြောင်းသွားတယ်နေရာပြောင်းသွားတော့ဒါမလုံတော့ဘူးပေါ့နော်မလုံတော့ဘူးအဲ့လိုမလုံတော့ဘူးဆိုတဲ့အချိန်တွေမှာပြင်လို့ရတာလည်းရှိတယ်အဲ့ဒါကဘာကိုပြောချင်တာလဲဆိုအဓိကလားမိတာတွေများလို့ character ဖြုတ်စေတယ်စီယူတယ်ပေါ့နော်အဲ့တော့ character ဖြုတ်မစေရဘူးလားအဲ့ဒါတစ်ချက်ပေါ့နော် character ဖြုတ်စေလိုက်တယ်ဖြုတ်စေလိုက်လို့ CEO ပါတယ်အဲ့တော့ character ဆိုတော့ဖြုတ်မစေရဘူးလားဆိုတဲ့တစ်ချက်ပြီးတော့အဲ့လို character C over ဖြစ်တိုင်းဒါအစ်လဲရမှာလားဆိုတဲ့တစ်ချက်ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ဥဒါကိုရှင်းတာပေါ့ဟုတ်ပြီအဲ့ဒီလိုမျိုးကွာဖြုတ်စေလိုက်တဲ့နေရာတွေပါပြောင်းသွားတယ် C ယူတယ်ပေါ့နော်ယူရဲဆွဲနေရမှာပြင်လို့ရတာရှိတယ်မရတာရှိတယ်တချို့ဆိုရှင်အဲ့ဒီအထိုင်လေးကိုတတိချာချာပြန်ပြီးတော့ grind ရတယ်ပေါ့နော်သူကြီးပြောင်းတော့ဟောဒီစတာလေးပြန် grind ပြီးတော့တချို့ဆိုရှင်ဒီကတော့က float ball လေးဒီ float bar ပေါ့နော်ဒီအဲ့ဒီဂျိုရုလေးပေါ့နော်အားလေးအစ်စ်လဲလိုက်လို့ရှိရင်အဆင်ပြေသွားတာမျိုးတွေရှိတတ်တယ်ပြီးအနေမြင့်နေပပနဲ့နည်းနည်းပပချိန်လိုက်တာနဲ့အဆင်ပြေသွားတာမျိုးတွေလည်းရှိတတ်တယ်ဒါတွေကချိန်လို့ရတယ်ပေါ့နော်အဲ့ဒီလိုတချို့ကြောင့်လည်းအဆင်မပြေဘူးခဏရဲ့ဒါနိုင်ပိုင်းဒါလင်းကနိုင်တော့ကြာပြန်ယူလာမျိုးတွေဘလို့မှအဆင်မပြေတော့အစ်စ်လဲရတာမျိုးတွေလည်းရှိတယ်ပြင်လို့ရတာလည်းရှိပါတယ် CEO တိုင်းလည်းအစ်စ်လဲရမှာမဟုတ်ပြန်ဘူးပေါ့နော်တချို့ဆို CEO ဆိုပြီးရောက်လာတယ်
တခါတော့ဆေးလိုက်အောင်လည်းဥပမာဘာလို့ဒီ flow bar လေးမှာတခုခုလေးအမိုက်ကလေးတခုကတ်နေတာမျိုးတွေတခါကျဒီစီဂျိုးလေးပါလေးပေါ့နော်နည်းပါခံပြီးရိုးနေတာမျိုးဆိုကျွန်တော်ဖြုတ်ကတ်ဆေးပြီးပြန်တက်လာရင်လည်းအဆင်ပြေတာတွေရှိတယ်ဒါတွေကတော့ဒါ user တွေအနေနဲ့သိထားတဲ့နေပေါ့နော်အားကြောင့်ဟိုတခါဆို over တချို့ဆိုလို့လည်းပေါ့နော်ကျွန်တော်ပဲလေ over ဖြစ်လို့ပြင်းပေးပါပေါ့နော်ဆိုင်ရောက်လာတယ်တခါလေးဆိုလို့ရှိရင်ပြင်လိုက်တယ်ချက်ချင်းပေါ့ဗျာတခါလောက်နဲ့ okay တာရှိတယ်အဆင်ပြေတယ်တချို့ဆိုင်ငယ်ကြပြန်တော့လေ5 6ခါ9ခါ10ခါလောက်ရတာရှိတယ်တချို့ဆိုင်ငယ်ကြတော့လေအဆင်မပြေတာရှိတယ်အစိုးဆုံးတော့တများပေါ့နော်ကလစ်ပြီးရမှာအဲ့ဒါတွေကိုတန်နေနဲ့ရှောက်ပြီးလှည့်ပြီးရမှာရောက်လာတာမျိုးကြီးဆိုအထိုင်ကြီးမွေးပြီးရမှာရောက်လာတယ်ဆိုတော့အဆင်မပြေတော့ဒါဆိုတော့အတိတ်တရမများတယ်အဓိကပြောချင်တာကကာရက်တာဖြုတ်စင်ယူလားဆိုတော့ဖြုတ်စီတိုင်းတော့မယူဘူးကောင်းတဲ့ဘိန်းတွေဆိုရင်ပေါ့နော်ဒါပေမဲ့ယူတတ်တယ်အဲ့လိုပဲပြောရမှာပေါ့နော်ကာရက်တာမယူတဲ့ဘိန်းတစ်စီးပေါ့နော်လောကကောင်းတဲ့ဘိန်းတစ်စီးကိုဖြုတ်စီတိုင်းလို့ရှိရင်ယူလားဆိုတော့ဖြုတ်စီတိုင်းလို့ယူတာတွေလည်းရှိတယ်ဟိုဒီတိုင်းဘာမှဖြစ်ပဲအဆင်ပြေတာတွေလည်းရှိတယ်โอเคပြီးတော့နောက်တစ်ခုကယူတိုင်းရောအစ်စ်လဲရမှာလားဆိုတော့လည်းမဟုတ်ပြန်ဘူးပြင်လို့ရတာရှိတယ်တချို့ဆိုဒီ flow ဘာလေးလဲလိုက်အောင်လည်းအဆင်ပြေတယ်တချို့ဆိုအထိုင်ဆေးလိုက်အောင်လည်းအဆင်ပြေတယ်ယူလို့အစ်စ်လဲရတာလည်းရှိတယ်ပေါ့နော်ဒီတိုင်းပဲ user တွေနေနဲ့မှတ်ထားလို့ရပါလိမ့်မယ်အဲ့မှာရှိသေးတယ်နော်ဒီတစ်ခါလေးဆိုဘယ်လောက်ထိတိုက်ဆိုင်လဲဆိုတော့အဲ့ဒီလိုမျိုး over ဖြစ်တယ်လုံးမရဘူးပေါ့နော်လုံးမရတော့အစ်စ်လဲတယ် character တွေလဲတယ်တချို့ဆိုဘယ်လောက်ထိတိုက်ဆိုင်လဲဆိုအဲ့ဒီလဲတဲ့ character မှာအစ်စ်မှာတော့ error ပါတယ်ဘယ်လိုဆိုလဲကြုံရတာပဲအစ်စ်မှာယူတာပေါ့နော်အစ်စ်ကိုပြင်ပေးလိုက်ရတာမျိုးတွေလည်းရှိပါသေးတယ်ဒါတော့ပစ္စည်း error အကြောင်းလေးကိုသိချင်လို့ဟိုသိစေချင်လို့ပေါ့နော်ပြောတာပါဒါ character တစ်ခုပဲပြောတာနော်ကျန်တဲ့ပစ္စည်းတွေမှာလည်း error တွေအများကြီးပါတယ်ဘယ်လို error မျိုးတွေပါလဲဆိုလို့ရှိရင်ရေရှည်မခံတဲ့ error တွေတချို့ဆို time machine တွေဆိုအကောင်းနေပဲလဲတာဒါပေမဲ့လည်းခဏလေးနဲ့ time machine နဲ့ပြတ်ထွက်သွားတာမျိုးတွေတော့ဟိုနောက်တစ်ခုထည့်လိုက်မှအဆင်ပြေတာမျိုးတွေဒါမျိုးတွေလည်းအများကြီးရှိတယ်ဒီပစ္စည်းတိုင်းမှာဒီလျှက်စစ်ပစ္စည်းဆိုပို့ဆိုတာပေါ့နော်ဒီတချို့ဆို CDI coin တို့ဘာလို့မှလည်းဒီလိုပဲ error တွေအများကြီးတွေ့ရတယ်ဒါဒီလိုဟာမျိုးတွေဖြစ်တတ်တယ်ဆိုတော့ user တွေသဘောပေါက်မှာပဲလက်ခံပါဗျာတချို့ဆိုရင်ဥပမာပေါ့နော်ကျွန်တော်တို့ဆိုကြုံရတာတွေလည်းအများကြီးပါပဲဒါကတော့ဆက်စရာတွေအနေနဲ့ပြောတာပါခုနကမျိုးပေါ့နော်သူတို့ကထားပါဦးကျွန်တော်တို့ကဟို CDI တို့ diode တို့ coin တို့ပေါ့နော်တခုခုကျွန်းပြီးကျွန်းတဲ့ခါမှာဒါဆိုလို့ရှိရင်ဒီဥစ္စာ coin လဲရမယ် CDI လဲရမယ်စသဖြင့်ပြောလိုက်တယ်ပြောပြီးတဲ့ခါမျိုးမှာ okay ဆိုတော့ဘိန်းထားပြခဲ့တယ်ကျွန်တော်တို့လဲလိုက်တယ်error ပါတာတွေရှိတယ်ဗျာပထမတစ်ခုမှလည်း error ပါတယ်နောက်တစ်ခုထပ်လဲရတယ်အဲ့ဒီချိန်မျိုးမှာကျွန်တော်တို့ပိုင်ရှင်ကိုနှစ်ခါမတောင်းကိုပဲခံတယ်ပေါ့နော်ဒါမျိုးတွေလည်းကျွန်တော်တို့အနေနဲ့ခံရတာလည်းအများကြီးရှိတယ်ဒါတော့ဘာလဲတော့မဟုတ်ပါဘူးဒါပစ္စည်းတွေမှာလည်းဒီလို error လေးတွေရှိတယ်ဆိုတော့ပြောပြတာပါတစ်ခါလေးဆို plus ဆိုလို့ရှိရင်တဘူးလုံးမကောင်းတာတွေဂျုံရတယ်ဒီ FIV တွေမှာဆိုတော့ injector error တက်ထားတယ်အစိုးဆုံးကတော့ဒီ plug coin မမှန်တာတွေတချို့ဒီ FIV တွေမှာဆိုလို့ရှိရင်ကြုံရ plug coin ကောက်တယ်လို့မရဘူးပေါ့နော်ဒီလိုမျိုး plug coin တွေကောက်တယ်လို့ ECU လစ်တာတွေစသဖြင့်ဒီလို error တွေအများကြီးပါတယ်ဟိုအလုံးတိုင်းတော့မဟုတ်ဘူးနော်ကံမကောင်းတော့ဒါမျိုးတွေကြုံရတတ်ပါတယ်အဲ့လိုမျိုးကြုံပြီးဆိုရင်တော့တချို့ဆိုတိုင်ပတ်ထားတဲ့ရှိပါတယ်ဒီ EFI တွေမှာဆိုလို့ရှိရင်လည်းခိုင်လို့တွေ့ရတယ် injector error အစ်စ်မဟုတ် error ပါတဲ့ဟာမျိုးတွေမျိုးစုံပါပဲပေါ့နော်ဒီ level မှာလည်းအရင်တော့အထင်သေးလို့တော့မရပါဘူးလေ့လာဒီလောက်လုပ်ငန်းကျယ်လောက်မျိုးစုံကိုတွေ့ရတယ်ပါလေโอเคပါနောက်ပြီးတော့ကြမှာပဲကျွန်တော် engine နဲ့ပတ်သက်တာလေးပြောမယ်ပေါ့နော်ကိုညတော့ဗီဒီယိုရိုက်နေနေလိုရင်းမရဘူးပေါ့နော်ကျွန်တော် engine အချောင်းကိုပြောမယ်လေengine ကင်တာနဲ့ပြုတ်ပြထိန်းနေတဲ့ဘာပြောမလို့လုပ်နေတာကျန်တဲ့အကြောင်းအရာလေးတွေကလည်းပြောချင်တာလည်းဆက်ပြောလာပါโอเคပါဒီဗီဒီယိုလေးကလောက်ပါပဲကျွန်တော်ထုံးစံတိုင်းပေါ့နော် online class တက်ချင်တဲ့ညီကိုတွေကတော့ဒါဆိုင်ကနီးပညာစိတ်ဝင်စားသူများဆိုတော့ဒီ page messenger မှာဆက်သွယ်တက်ရောက်လို့ရပါတယ် YouTube video ပဲဖြစ်စေ EFI အတွက်ပဲဖြစ်စေဒါ audio book ACC နားထောင်နေတဲ့ညီကိုတွေအတွက်ပဲဖြစ်စေဆက်သွယ်တက်ရောက်လို့ရပါတယ်ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲ